ပြီးခဲ့တဲ့ဇူလိုင်31ရက်နေ့မှာအာဏာသိမ်းစစ်ကောင်စီကသူတို့ဘာသာသူတို့အရေးပေါ်အခြေအနေကြေညာထားတာကိုပဲနောက်ထပ်6လသက်တမ်းတိုးလိုက်ပါတယ်စစ်ကောင်စီဆွဲကင်နေရဲ့2008ဖွဲ့စည်းပုံနဲ့လည်းဘာမှညီညွတ်မှုမရှိခဲ့တာကတော့အာဏာစသိမ်းခဲ့ကနေအခုတက်တန်းတိုးတာအထီပါပဲအခြေခံဥပဒေပုံမှန်421ခါဝင်းမှာတမတော်ကာကွယ်ရေးဦးစီးချုပ်က၎င်းအားပေးအပ်ထားသည့်တာဝန်ကိုပြင်းမြောက်အောင်ဆောင်ရွက်ခြင်းမပြုနိုင်သေးသဖြင့်တက်မတ်အချိန်ကတိုးမြင့်ပေးရန်အကျိုးအကြောင်းဖော်ပြတင်ပြလာပါကအမျိုးသားကာကွယ်ရေးနဲ့လုံခြုံရေးကောင်စီနဲ့ညှိနှိုင်းပြီးတာမန်အဖြစ်တစ်ချိန်နဲ့6လအထိနှစ်ချိန်သက်တမ်းတိုးမြင့်ပေးနိုင်သည်ရှင်တို့တိုးမြင့်ပေးသည့်ကိစ္စကိုပြည်အောင်စုလွှတ်တော်အရေးပေါ်အစည်းအဝေးခေါ်ယူစေ၍အစီရင်ခံတင်ပြရမည်လို့ကြားထမ်းထားပါတယ်။အခုဆိုကာလုံအစည်းအဝေးကိုစစ်ကောင်စီဟာသူ့ဟာသူစိတ်တိုင်းကျပုံစံမကျခေါ်တယ်။ပြည်အောင်စုလွှတ်တော်မှာအစီရင်ခံရမှာကိုမသိချင်အောင်ဆောင်ဘေးချိတ်ပြီးနောက်ထပ်6လတက်တန်းတိုးလိုက်တာဖြစ်ပါတယ်။စစ်တပ်ပဲအချိန်ယူစိတ်တိုင်းကျရေးဆွဲထားတဲ့ခြေဥကိုတော့တုံးကျင်တဲ့နေရာတုံးကျင်တယ်လို့ယူတုံးတာပါဒီခြေဥဟာဖျက်သိမ်းပါတယ်လို့ပြောစရာမလိုလောက်အောင်ကိုပြက်ပြဲပြီးတဲ့ဖြစ်ပါတယ်ဘာလို့လဲဆိုစစ်အာဏာသိမ်းမှုစလုပ်ကလေးကမညီညွတ်လို့ပါပဲအခုရွေးကောက်ပွဲကနေတဆင့်ပြည်သူမဲဆန္ဒနဲ့ရွေးကောက်တင်မြောက်ထားတဲ့ကိုယ်စားလှယ်အစုအဖွဲ့ဖြစ်တဲ့ CRPH ကနေပြည်သူဆန္ဒနဲ့အညီလဲဒီခြေဥကိုဖျက်သိမ်းကြောင်းကြေညာထားတာမို့ရောတိုင်းရင်းသားလူမျိုးစုတော်လှန်ရေးအဖွဲ့အစည်းအများစုကလည်းဒီခြေဥကိုလက်ခံထားခြင်းမရှိရာကြောင့်စကားတွေထည့်ပြောစရာတောင်မလိုအပ်တော့ပါဘူးအခုလိုပြောရတာဟာအာဏာသိမ်းစစ်တပ်ကိုယ်တိုင်ဒီခြေဥသာကင်ပြောနေပေမဲ့ရှိနောက်မညီမညွတ်ပြောဆိုလုပ်ကင်နေရာတွေကိုထင်ရှားစေလိုတဲ့သဘောထက်မပူပါဘူး။ထူးခြားချက်တစ်ခုကတရုတ်နိုင်ငံဟာဒီအခြေခံဥပဒေမူပေါင်းအတွင်းကနေတာဆွေးနွေးညှိနှိုင်းဖြေရှင်းကြဖို့ကြီးထက်တလဲလဲပြောဆိုနေတာပါပဲ။အမှန်တော့တရုတ်အနေနဲ့စစ်ကောင်စီကိုပဲအရင်ဆုံးအဲ့လိုလိုက်နာအောင်ပြောဖို့လိုနေတာဖြစ်ပါတယ်။စစ်တပ်ရည်ညွှန်းနေတဲ့ဖွဲ့စည်းပုံနဲ့အညီအောင်အောင်မြင်မြင်ကျင်းပခဲ့တဲ့လွတ်လပ်တဲ့နိုင်ငံတကာရွေးကောက်ပွဲလေးလာစောင့်ကြည့်သူအဖွဲ့အစည်းတွေကပါအသိအမှတ်ပြုထားပြီးအများပြည်သူကလည်းတခဲနဲ့မဲပေးရွေးကောက်ထားတဲ့ NLD အယက်တာအစိုးရကိုအခြေမြစ်မရှိတဲ့ဆွဆွဲချက်တွေဆွဆွဲတယ်။ဒါအပြင်လက်နက်အားကိုနဲ့မတရားအာဏာသိမ်းထားတဲ့လက်ရှိစစ်ကောင်စီကိုတရုတ်အနေနဲ့ပိုဖိအားပေးပြောသင့်နေရပါအခုဆိုမြမစစ်တပ်ကိုဩဇာညောင်းပြီးဒေသအတွင်းအင်အားကြီးဖြစ်တဲ့တရုတ်နိုင်ငံအနေနဲ့အခုထပ်ပို့ပြီးစစ်ကောင်စီကိုဖိအားပေးဖို့တိုက်တွန်းပါတယ်လို့အမေရိကန်ကလည်းပြောရောပြည်တွင်းရေးဝင်ရောက်မဆွတ်ဖက်ပါဘူးလို့တရုတ်ကချက်ချင်းတုံ့ပြန်ပါတော့တယ်ကျွန်တော်နဲ့တွေ့ဆုံဆွေးနွေးခဲ့တဲ့ဒိုင်းသန်တက်ကအဖွဲ့အစည်းများနဲ့ဒုတိယအကြော့ထပ်မဆွေးနွေးပါမယ်စစ်ကောင်စီဟာဇူလိုင်လ31ရက်နေ့မှာအရေးပေါ်ကာလသက်တမ်းတိုးပြီးနောက်နေ့ဩဂုတ်လ၁ရက်နေ့မှာတိုက်ပုံအဖြူလေးနဲ့သူ့စစ်ကောင်စီထိန်းချုပ်ထားတဲ့နိုင်ငံပိုင်မီဒီယာကနေအာဏာသိမ်း18လပြည့်မိခွန်းပြောပါတော့တယ်။တိုင်းဝိုင်းရှေ့လျာပြောနေပေမဲ့လူရင်းအချက်လက်ကမြများဆဆတော့မဟုတ်ပါဘူး။အာဆီယံကိုစပြီးနှစ်သိမ့်တဲ့ဇကားကတော့ပြီးခဲ့တဲ့နှစ်အတွင်းကိုဗစ်ဗိုင်းရပ်ကပ်ဘေးကြောင့်နဲ့ပြည်တွင်းနိုင်ငံရေးမတည်ငြိမ်လို့အာဆီယံဘုံသဘောတူညီချက်တွေအကောင်အထည်မဖော်နိုင်ခဲ့တာပါဆိုပြီးဝင်ခံစကားဆိုပါတယ်အကောင်အထည်မဖော်တာထက်အခုရပိုင်းလေးမှာတင်အာဆီယံအလှည့်ကျဥက္ကဋ္ဌကိုရံရောအာဆီယံအတိုင်းအဝန်းကရောမလုတ်ပါနဲ့လို့အတန်တန်ပြောတားနေတဲ့ဂျားကနေကိုချင်းမီကိုစရာတော်တို့အပါဝင်နိုင်ငံရေးတကြွလှုပ်ရှားသူတွေကိုတေတန်စီရင်တက်ဖြတ်ပြခဲ့ပါတယ်အာဆီယံအနေနဲ့ဒီလိုစစ်ရာဇဝတ်မှုကြီးလက်လက်ဆက်ဆက်ကျူးလွန်ထားသူစီကနေစင်ချေစင်လက်ကိုလက်ခံကျင့်နေနေရတော့မြမအရှိမအာဆီယံဝင်ရောက်ဖြည့်ရှင်းနိုင်မဲ့သဘောလုံးဝမရှိတော့ပါဘူးတိတ်ခါလဲကြစွမ်းဆောင်ရည်လဲနဲပါလွန်းတာပေါ်လွင်ပါတယ်အာနာသိန်းစစ်ကောင်းဆောင်ကဆိုပါသေးတယ်အခုတက်တန်းတိုးထားတဲ့အရေးပေါ်ကာလနောက်6လအတွင်းဘုံသဘောတူညီချက်တွေကိုအကောင်အထည်ဖော်ပါမယ်တဲ့
ဒါပေမဲ့စကားတစ်ခုကကပ်ပြီးထားပြန်နေအချုပ်ချာအာဏာကိုထိပါမဲ့ကိစ္စတွေတော့မဖြစ်အောင်ဆောင်ရွက်မယ်လို့ဆိုသွားပါတယ်။ဘာကိုတိတိကျကျယူရပြီးပြောတာမရှင်းလင်းပင်မဲ့ဘယ်နိုင်ငံကမှလက်ရှူဝင်ပါတာမလိုဘူးလို့ချင်းချောက်လိုက်တာနဲ့အတူတူပါပဲ။တရုတ်တွင်တင်ပြောနေတဲ့အာဆီယံပဋိညာတဲလေးပါနေတဲ့ပြည်တွင်းရေးဝင်ရောက်မဆွတ်ဖက်ရှိမှုကိုထောက်ပြီးပြောသွားတာလို့ယူဆရတယ်လို့အာတူပီလိုနိုင်ငံတကာကနေစစ်ရေးအရေးဝင်ရောက်အရေးယူဆောင်ရွက်မှာကိုကြိုကာတဲ့သဘောလို့လည်းယူဆရပါတယ်။အမှန်တော့စစ်ကောင်စီဟာစိုးရိမ်နေလို့သာဒီလိုကပြောနေရပါနိုင်ငံတကာအပိုင်းအဝိုင်းဟာစစ်ကောင်စီရဲ့ဂတိကဝတ်ပြောစကားတွေကိုဆက်လက်ရှုံးချင်နေမှာမဟုတ်တာတော့သိကြပါတယ်။အချိန်ဆွဲလိုတဲ့ဗျူဟာအရာသွားလန်းလာလန်းတာအောင်ရှောက်ပြောနေရဖြစ်ပါတယ်။စစ်ကောင်ဆောင်မိခွန်းနဲ့ရှက်ဖို့လဲကောင်းရဲစရာလဲကောင်းတဲ့စကားတခွန်းကတော့နောက်6လအတွင်းစီးပွားရေးတွေဥမော့လာအောင်လုပ်မယ်ဆိုတာပါပဲ။ILO ရဲ့လက်တလောအစီရင်ခံစာအရ2022ခုနှစ်ပထမ6လအတွင်းမြန်မာနိုင်ငံမှာအလုတ်အကင်ပေါင်းတိတိကျကျတသန်းလောက်ဆုံးရှုံးပျက်စီးသွားရပြီဖြစ်တယ်လို့ဆိုထားပါတယ်။ဘလောက်တောင်ပကတိအရှိတရားတွေနဲ့ကင်းကွာနေပြီးထင်ရမြင်ရတွေပြောဆိုသွားတယ်လဲဆိုတာပေါ်လွင်နေပါတယ်။စစ်ကောင်ဆောင်ဟာရွေးကောက်ပွဲကိုကျင်းပပေးမှာဖြစ်ပြီးအနိုင်ရတဲ့ပါတီကိုအာဏာလွှဲပြောင်းပေးမှာဖြစ်တယ်လို့ဂတိကဝတ်တွေလည်းထပ်ပြုသွားပါသေးတယ်။တစ်ဖက်မှာတော့လက်ရှိရွေးကောက်ပွဲအနိုင်ရ NLD ခေါင်းဆောင်တွေကိုဖမ်းဆီးထားပြီးလွှတ်တော်ကိုယ်စားလှယ်တွေနဲ့ပါတီဝင်တွေကိုဖမ်းဆီးညှဉ်းပန်းနှိပ်စက်တပ်ဖြတ်ထောင်ချတာတွေကိုပြီးခဲ့တဲ့အာဏာသိမ်းကာလတစ်နှစ်ခွဲအတွင်းဇက်တိုက်လှုပ်ခဲ့တာပါ။အခုထိလည်းအဲ့ဒီလှုပ်ရက်တွေကမရက်တန်သေးရမှုဒီကတိကဝတ်ကရောတည်နိုင်အောင်ပါမလားဆိုတာတာမန်အဖြစ်တောင်ရှုံးစရာမရှိပါဘူး။ဒီဆောင်မကိုတင်ဆက်နေတဲ့အချိန်မှာကမ္ဘောဒီးယားနိုင်ငံဖနွမ်ပင်မြို့ကိုအာဆီယံနိုင်ငံသားရေးဝင်ကြီးတွေတပွဲပွဲရောက်နေကြပါပြီ။မကြာခင်ကျင်းပမဲ့အမေရိကန်အာဆီယံနိုင်ငံသားရေးဝင်ကြီးများအစီအဝေးတက်ရောက်ဖို့လာကြတာဖြစ်ပြီးမြန်မာစစ်ကောင်စီရဲ့ဝင်ကြီးဝနမောင်လင်ကိုအာဆီယံကမဖိတ်ပါဘူးမလေးရှားနိုင်ငံခြားရေးဝင်ကြီးပြောစကားအရာဆိုနိုင်ငံရေးဆိုင်ရာကိုစားပြုသူကိုတက်ရောက်ခွင့်ဖိတ်ကြားတာမျိုးတောင်ရတန်တော့မှာဖြစ်လာနိုင်ပါတယ်ဒါပေမဲ့ဩဂုတ်လတရက်နေ့တုန်းကကျင်းပသွားတဲ့အာဆီယံအဆင့်မြင့်အရာရှိများအစည်းအဝေးမှာတော့စစ်ကောင်စီလက်အောက်ခံကမ္ဘောဒီးယားနိုင်ငံဆိုင်ရာမြန်မာတန်အမတ်ဦးတစ်လင်းအောင်တက်ရောက်ခဲ့တာတွေ့ရပါတယ်။ဒါဟာဘလို့အနေထားဘာသဘောမျိုးလဲတော့ရှင်းရှင်းလင်းလင်းမသိရသေးပါဘူး။အမေရိကန်နိုင်ငံသားရေးဝန်ကြီးဘလင်ကန်ကတော့လာမယ့်ရက်ပိုင်းအတွင်းကမ္ဘောဒီးယားကိုရောက်ရှိမှာဖြစ်ပြီးမြန်မာအရေးကိုသူ့အဓိကအဂျင်ဒါနဲ့တည်ကြပေါက်ထည့်ထားမှာပါ။အမေရိကန်ပြည်အောင်စုဟာအာဆီယံနဲ့အစည်းအဝေးကာလတစ်ချိန်ထဲမှာတွင်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီရဲ့အာရှခီးစဉ်ကလည်းစတင်နေပြီဖြစ်ပါတယ်။မြန်မာအရှေ့မှာတက်ကြွလှတဲ့မလေးရှားနိုင်ငံကိုလွှတ်တော်ဥက္ကဋ္ဌကတွားရောက်ခဲ့ပြီးစင်ကာပူကိုလည်းဝင်ရောက်ပါတယ်။တစ်ဆက်တည်းမှာပဲတရုတ်ကအမျိုးမျိုးချင်းချောက်ဖိအားပေးနေတဲ့ဂျာကနေအငင်းပွားစရာထိုင်ဝမ်ခီးစဉ်ကိုတွားရောက်ဖို့စီစဉ်ထားပြီးဒီဆောင်ဘကိုတင်ဆက်နေတဲ့အချိန်ဆိုရောက်လို့တောင်နေပါပြီ။ထိုင်ဝမ်ကျွမ်းနာပတ်ဝန်းကျင်မှာတရုတ်လေတပ်ကတိုက်ရင်တွေနဲ့ချင်းချောက်ဝဲပြန်နေချိန်မှာပဲအမေရိကန်ရှေတပ်အုပ်စုကြီးကလည်းအစင်သစ်ရောက်နေပြီဖြစ်ပါတယ်။အမေရိကန်ဟာထိုင်ဝမ်နဲ့ထောက်ပြီးပေါ်တင်တရုတ်ကိုစိန်ခေါ်လိုက်ပုံရှိပြီးတရုတ်နဲ့ဆက်ဆက်နေတဲ့ဒေသအတွင်းပြည်ပခအရေးအခင်းတွေကိုတက်ဆက်တဲ့မူအားဖြင့်ဖြည့်ရှင်းသွားဖို့ရှိနေပုံရပါတယ်။မြန်မာမှာစစ်အာဏာစသိမ်းကလေးကတရုတ်ကသာအမေရိကန်ကကူညီဖြောင်းဖျဖြေရှင်းပေးဖို့တရဆက်တောင်းဆိုခဲ့တာပါမြန်မာစစ်တပ်နဲ့ဆက်ဆံရေးကောင်းတွေရှိပြီးအညာလွယ်လွယ်ရက်တီထောက်ခံပေးတဲ့တရုတ်ဟာသူ့နိုင်ငံအကျိုးစီးပွားအထူးကိုက်ခံပြီးအာဏာသိမ်းစစ်ကောင်စီကိုတော့ကုကဲစရာအကြောင်းမရှိပါဘူးအချုပ်ပြောရရင်တော့စစ်ကောင်စီဟာပြည်ရင်းမှာအခုအချိန်ထိနိုင်ငံအုပ်ချုပ်ရေးကိုအပြည့်အဝလဲပတ်နိုင်စွမ်းမရှိသလိုစီးပွားရေးကတော့ဟိုးအဝေစီကြတဲ့အထိဘုံဘုံလဲသလောက်ဖြစ်နေပါပြီအစိုးရဝန်ကြီးဌာနတွေအပြည့်အဝလုပ်ငန်းမလဲပတ်နိုင်တာမှုနိုင်ငံဘတ်ဂျက်ထဲကပတ်စံတွေကိုစည်ရေးအသုံးစိတ်မှာတင်အဓိကပုံဩတုံရင်လဲပတ်နေရပုံရှားပါတယ်ဒါပေမဲ့ဝင်ဝေရလန်းနေတဲ့ထဲနေပါလာနေပါပြီ
တစ်ဖက်မှာလည်းအောက်ခြေစစ်ကောင်စီတပ်တွေဟာနိုင်ငံအနှံ့စစ်မျက်နှာဖွင့်နေရပြီးအနာမရသလိုစစ်အင်အားလည်းစုပ်ယုပ်နေရမှုစစ်လဲပန်းလူလဲနွမ်းအနာကမရေရာမှုတွေနေ့စဉ်တိုးဝါနေရပါအဆိုးဆုံးကတော့အများပြည်သူဟာစစ်တပ်ကိုလုံးဝမုံတီဆက်ဆုပ်သွားပြီးပြည်သူထောက်ခံမှုတုံ့ရမကအနှုတ်ထီကျဆင်းသွားတာဖြစ်ပါတယ်။စစ်ရဆွေးမှုကြီးတွေအကြီးအကျယ်ကျူးလွန်ထားတဲ့စစ်ကောင်းဆောင်ထိပ်သီးပိုင်းအနေနဲ့လည်းအောက်ခြေတပ်သားအဆင့်ထိသူတို့နဲ့အတူကြံရပါကျူးလွန်သူအဖြစ်တွဲချီထားပြီးလွတ်လန်းဆုပ်လန်းခွာလန်းမရှိအောင်တက်တခုလုံးကိုထိမ့်ထုတ်ထားပုံရှိပါ၏ဘလို့ပဲဖြစ်ဖြစ်ပြည်သူလဲလက်မခံစစ်လဲပန်းနိုင်ငံတကာမှာလဲမျက်နှာပန်းလှစရာမရှိအကူအညီအထောက်ပံ့ရဖို့ကလဲခက်လာနေတဲ့အာဏာသိမ်းစစ်ကောင်စီဟာလာမဲ့6လအတွင်းမှမှကြောင်းလဲမှုတစုံတရာမလုပ်ရင်ပိုဆိုးရွားတဲ့အနေထားကိုတိုင်းပြည်လဲခံရမှာဖြစ်တယ်လို့သူတို့စစ်အုပ်စုလဲလွတ်လန်းပိတ်တယ်လို့ဖြစ်လာတော့မှာပါအရှိတော်ဘုံကအောင်ကိုအောင်မြင်မှာမလွဲဧကန်ဖြစ်ပါကြောင်း